အခု lesson 4 ကိုသွားကြစို့သားတို့တပည့်တို့ရေနော် lesson 4ကဘာလဲလဲခေါင်းစဉ်လေးက a day to day work routine နော်အဲ့တော့သူက writing about daily work routines နော်မိမိရဲ့တနေ့တာလုပ်ငန်းတွေလုပ်တာကိုရေးထားအောင်လို့နော်ဒါမှမဟုတ်လဲသူများလုပ်တာကိုရေးထားအောင်လို့နောက် routine ဆိုတာကိုယ့်ရဲ့ personal timetable ပါပဲဒီမှာတော့နော် routine ဆိုတာပုံမှန်လုပ်နေတဲ့ဟာတွေကိုပြောတာဒါပေမဲ့တော့ဟိုဟာ timetable လေးလို့ပေါ့နော်ဒီမှာတနေ့တာဆိုတော့ဟုတ်လား all right ကဲတော့ဘာလုပ်ခိုင်းလဲဆိုတော့ဒီမှာ read about Dochocho and number the activities she does from morning to evening the first one is done for you တဲ့နော်ဒီမှာ Dochocho အကြောင်းဖတ်ပြီးတော့သူလုပ်တဲ့အလုပ်တွေ activities တွေကိုမနေ့ကနေညနေထိသူလုပ်ရတဲ့ engineer တယောက်အနေနဲ့လုပ်ရတဲ့ဟာကိုကပြန်ပြီးတော့စီရမှာအစီအစဉ်ပြန်စီရမှာအချိန်မှန်အစီအစဉ်လေးပြန်စီရမှာเนาะပထမဟာလေးကတော့လုပ်ပြထားတယ်တဲ့ဆိုတော့ introduction လေးလည်းပြလိုက်တယ်เนาะ Dochocho is a civil engineer working on a construction site she works from 9 a.m. to 5 p.m. on weekdays let's see how she spends a day as a civil engineer all right အဲ့ဒီမှာကိုကနေပြီးတော့ပေးထားတဲ့ passage မှာနော် A ကနေပြီးတော့ I အထိပေးထားတဲ့ passage လေးကိုကိုက number အစီအစဉ်အမှန်ပြန်တက်ပေးရမယ်သူကနေပြီးတော့ D ကို1တက်ထားပေးတယ်နော် every day Dochocho gets up early has breakfast and leaves for work ကိုတော့1တက်ပေးထားတယ်အဲ့တော့2ကပါလဲ3ကပါလဲကိုကဆက်ပြီးတော့အချိန်အပိုင်းခြားလိုက်နော်မှန်ရေးရမယ်အဲ့တော့အဲ့ဒီလိုရေးတော့မယ်ဆိုလို့ရှိရင်ကိုတို့ကဘယ်လိုလုပ်ရမလဲပေါ့ရေဘူးရအဖြစ်တော့ A to I ပေးထားတဲ့ဟာအကုန်လုံးတစ်ခေါက် browse လုပ်ရမယ် browse ကခတ်သက်ကလေးဖတ်ရမယ်နော်ဖတ်လိုက်တဲ့အခါကျတော့ကို idea လေးရသွားပြီ။အော်ဟုတ်ပြီ။ဘာတွေလဲပါတယ်။အော်ဒီမှာအချိန်လေးလဲပါတယ်။ဟုတ်ပြီ။အချိန်လေးတွေပါတာကိုယ့်အတွက်အထောက်အကူအများကြီးပြုတယ်နော်။အဲ့တော့ဟုတ်ပြီဒါဆိုလို့ရှိရင်ဒုတိယအချိန်သေသေးချာချာပြန်ဖတ်မယ်။ပထမအချိန်ကအကြမ်းမြင်ဖတ်လိုက်တယ် browse လုပ်လိုက်တယ်။ဒုတိယအချိန်ကသေချာဖတ်တယ်။အဲ့သေချာဖတ်တဲ့အချိန်မှာကိုကဘယ်ဝက်ကြအရင်လာမလဲဘယ်ဝက်ကြနောက်လာမလဲဆိုတော့သိရမယ်ကြည့်ရမှာပေါ့ကြည့်ပြီးထည့်ရမှာဒါနဲ့ခုနအကြမ်းမြင့်ဖတ်လိုက်တဲ့ထက်မှာနာယီတွေလည်းကိုကတွေ့တယ်နည်းနည်းပါးပါးလည်းသဘောပေါက်သွားပြီဆိုတော့ကိုကဒီနာယီကိုကြည့်ပြီးတော့လည်းပဲအချိန်ကိုဒီသူလှုပ်တဲ့အချိန်လေးတွေနာယီအချိန်လေးတွေကိုကြည့်ပြီးတော့ပြန်စီလို့ရတယ်ဆိုတော့ကိုကသိသွားတယ်သို့တော့အစအဆုံးဖတ်ထားတဲ့အတွက်ကြောင့်မလို့ဒုတိယအချိန်နဲ့ဖတ်လိုက်တဲ့အတွက်ကြောင့်တခါကြီးကျရင်နာယီမပါတဲ့ဝက်ကြလည်းပါတယ်ဆိုတော့ကိုသတိထားမိလိမ့်မယ်เนาะအဲ့တော့အတိတ်ပဲကိုလည်းကိုကကြည့်ရတယ်ဟုတ်လားโอเคအဲ့လိုနှစ်ခုပေါင်းလိုက်လို့ရှိရင်ကိုစီတာဟာမှန်ကန်မှုများပါတယ်။ကြဲအဲ့တော့ဒီချက်အဲ့မှာ7 minute အချိန်ပေးမယ်။ဒီချက်လေးဖတ်ပြီးလို့ရှိရင်သူက1ပေးထားဆိုတော့ကိုက2 3 4ပေါ့နော်။စသဖြင့် number 9အထိကိုကစီရမှာဒီအကွက်လေးတွေထဲမှာညာဘက်ကဟို boxes လေးတွေထဲမှာထည့်ရမှာနော်။ All right 10 minutes Okay, 7 minutes ပြည့်သွားပြီဖြေလေးတွေကိုကြည့်အောင် Every day Dochocho gets up early has breakfast and leaves for work 1 2ကပါဖြစ်မလား When she gets to work she always puts on a safety jacket boots and a hard hat She is always aware of safety at the work site no? Hard hats was safety helmet ကိုပြောတာNumber 3 She makes sure every worker is wearing their protective clothing. The work begins at 9 a.m. every day. Number 4 Ima, no? At 9 a.m. she explains the work plan of the day to all the workers. Then she gets them to start work. Number 5 At 10 a.m.
she has a meeting with her office staff. They usually make a work plan for the next day. Okay, number 6 ကကြတော့ဘာဖြစ်မလဲ At 1 p.m. they all have a break for lunch and resume their work at 2 p.m. Number 7ကဘာဖြစ်မလဲ At 3 p.m. she goes to the construction site to inspect their work. Number 8, she always checks Bima, no? She always checks the work done at 5 p.m. and assigns the workers what to do the next day. Now, so much number 9 so F. She often gets home at 6 p.m. She has a shower and enjoys dinner with her family. Then she does some reading or watches TV and goes to bed. Yala taru the midway. Okay, erali alebe number de shout data de balutin le surodima tabi kama. Tatare amang go baluamle. Sa usama pia yiba. The yile pula lame spelling letter me, yira le toalame, pula mami me, no? All right, let's continue with 2A. 2A, Mom, match the pictures with the activities of a medical officer. The first one is done for you. Dima lebe, match the pictures. Dima yobonine activities ka lusang muri of a medical officer. Sura dima siya shiso siya wambo no. Patama aha ten to look happy de. Ero ko balu gamne era lebe. Era lebe kuna tisha pyo lebe phala yama. Ka ajang le phalai. No, အကုန်လုံးအယုတ်ကိုခဏကြာမှကြည့်အကျန်းလေးအကုန်လုံးဖတ်လိုက်ပြီးလို့ရှိရင်အယုတ်ကိုကြည့်လိုက်နော်ကြည့်ပြီးတော့မှဒုတိယအကြိမ်ကျတော့အကျန်းမဖတ်ဘူးအသေးစိတ်သေးရှာဖတ်ပြီးတော့မှခုနအယုတ်တွေနဲ့ပြန်ပြီးတော့တွဲပေးရမှာပြီးအကုန်လုံးကိုပြန်ပြီးတော့ဖတ်ရတယ်အစီအစဉ်ကြရလားဆိုတာခုနတော်ချိုလေးအဲ့ဒီလိုပဲလုပ်ရမယ်တတိယအကြိမ်ထပ်ဖတ်ရမယ်ဆိုတော့ခုနပြောဖို့မှားဖို့မိတော့တယ်အကုန်လုံးဟုတ်ပြီလို့ရေးထားပြီးဟုတ်ရလားဆိုတော့တစ်ခေါက်တော့ပြန်ပြီး check လုပ်ရတယ်နော်အဲဒါကြောင့်အနည်းဆုံးတော့3ခါဖတ်ရတယ် all right အဲ့ဒါလို့ဖို့ချက်7မိနစ်အချိန်ပေးမယ်လုပ်လိုက်ကြပါအောင်နော်ရပြီလားခုနလုံးဝမယ်ဟာတခါတည်းပုံအကြမ်းမြင့်ဖတ်ပြီးရင်ရုပ်ပုံကိုကြည့်ပြီးလို့ရှင်ဒုတိယအချိန်အသေးစိတ်ဖတ်ပြီးရင်ရုပ်ပုံနဲ့ပြန်ချိတ်ပြီးပြီဆိုတော့မှတေးကြပြီဆိုမှအကုန်လုံးကိုတစ်ခါပြန်တစ်ခေါက်ဖတ်ရမယ်ကဲကြည့်ရအောင်နော်အဲ့ဒီမှာ A မှာသူပေးထားတာ takes physical examinations of patients နော် B hands over the cases to the medical officer on the next shift ဒါအစီအစဉ်မကြောက်နော်သူပေးထားတာလေ C gives treatment to patients Emma takes physical examination of patient and gives treatment to patients and then တော့တို့တွေတို့နည်းနည်းစဉ်းစားစရာဖြစ်တယ်နော် A မှာစမ်းသပ်တာကိုပြောတယ်နကြတ်တူပါလို့ねစမ်းသပ်တာနော် C gives treatment to patients ဆိုတာစမ်းသပ်ပြီးတော့ဘာယောဂဖြစ်နေဆိုတော့သူ့ကိုဟိုဥပမာသူ kidney ဆေးရမယ်ဆိုလည်းပဲ kidney ဆက်နဲ့ဆက်ပေးတာတို့ဟုတ်လားဒါမှမဟုတ်သူ့ကိုဆေးထိုးရမယ်ဆိုလည်းပဲသူ့ကိုခဏလှဲထိုင်းခိုင်းပြီးဆေးထိုးတာတို့နော်အဲ့လိုမျိုးတွေလုပ်ခိုင်းတဲ့ဟာတွေဖြစ်တယ် treatment ပေးတာသူက A ကကြတော့စမ်းကြည့်စမ်းတတ်တာဘာပစားဟာခိုင်းမယ်ဟာလားလက်ချက်နဲ့စမ်းမယ်နော် D sees outpatients at the OPD department နော် OPD ဆိုတာ outpatient department လို့ပြောတာ Number E assists in surgical procedure in the OT so operation theater ခွဲစိတ်ခံပြောတာနော် F checks lab test results အဲ့တော့ဓာတ်ခွဲခန်းကနေပို့လိုက်တဲ့ဟိုဘာလို့ခေါ်မလဲစစ်ဆေးလို့ရတဲ့ဟာတွေကိုသူပြန်ကြည့်တာဟိုတွေးတိုးနေလားဟာလားတွေးဖြူဦးနေနေလားအဲ့ဒါမျိုးတွေရေးထားတယ်သူအဲ့ဒါတွေကိုသူပြန်ကြည့်ရတဲ့ဇာတ်လေးကို G attends discussion sessions on continuing medical education CME เนาะဒီမှာကျတော့သူကဒီဆွေးနွေးပွဲကိုတက်တယ်เนาะအဲ့ဆွေးနွေးပွဲက continuing medical education CME လို့ခေါ်တဲ့ဆွေးနွေးပွဲကိုသူတက်တာဆိုလိုဒီမှာဆရာဝန်တွေရဲ့ပညာကိုဆက်ပြီးတော့ရှင်းသန်အောင်ဆက်ပြီးတော့လမ်းဆောင်လို့ refresh လုပ်ပေးတဲ့ course ပေါ့နော်နောက်တစ်ခါ H takes over the cases from the medical officers on the previous shift
နော်ခုနဟာမှာ hands over B မှာ hands over ဆိုပေးတာနော်သူကသူ့ရဲ့တနေ့တာအလုပ်လုပ်ပြီးတော့လူနာတွေနဲ့ပတ်သက်တဲ့တွေးရှိချက်တွေအကုန်လုံးသူကနောက်လာမဲ့ဆရာဝန်သူကပေးရတယ်နော်သူစအလုပ်ဝင်ရင်လည်းပဲစပြီးအလုပ်ကိုသွားတဲ့နေ့မှာလည်းပဲမနေ့မှာလည်းပဲသူ့ရှေ့ကနေပြီး night duty ကြာထားတဲ့ဆရာဝန်သို့မဟုတ်ဆရာဝန်မကနေပြီးသူ့အဲ့ဒီလိုပဲ report ပြန်ပေးတယ်နော်ဒါ patient တွေနဲ့ပတ်သက်တာဟာနော်အဲ့ဒါလေးတွေကကြည့်ပြီးတော့မှဒီမှာရုပ်ပုံကိုကြည့်ပြီးဖြေရအောင်ဒီဘာဖြစ်မလဲနော်ဘာဖြစ်မလဲဆိုတော့1ကသူကပေးထားပြီးသား H လို့ပေးထားတယ်ဟာလား H ကဘာဖြစ်မလဲဆိုတော့ takes over the cases from the medical officer on the previous shift သူမတိုင်ခင်ညဘက်ဆင်းနေဆရာဝန်ရဲ့ဟာကိုသူကဖတ်လိုက်တာနော်ပြီးတော့သူဆက်ပြီးတော့အဲ့ဒီစာရွက်နဲ့ဆက်ပြီးတော့အလုပ်လုပ်မှာအဲ့စာရွက်ကလူနာတွေရဲ့ဟိုဟာဖြစ်စဉ်တွေကိုရေးထားတာနော်အဲ့ဒါ1 2ကဘာဖြစ်မလဲ2ကဒီမှာဘာလုပ်နေလဲ2က okay သူကကြက်လေးနဲ့ကလေးလေးကိုစမ်းသပ်နေရတွေ့ရဆိုတော့ကိုကဘာဖြစ်မလဲ A ဖြစ်မယ်နော် A က takes physical examinations of patients ဖြစ်မယ်နော်3က F ကဘာလဲ checks lab test results နော်4ကျတော့ဒီမှာ treatment ပေးနေတွေ့လား drip သွင်းတာပေါ့နော် 4C မှာ next မှာလည်းသူကူနေတယ်အဲ့တော့4က C ဖြစ်မယ် C က gives treatment to patients နော်ကဲ5က operation theater ထဲမှာ5က E ဖြစ်မယ် E ကဘာလဲလဲဆိုတော့ assist in surgical procedure in the operation theater OT ထဲမှာနော် assist ဆိုတာကူညီတာပါဆိုတော့တခါကျခွဲတဲ့အစိတ်တဲ့ခါမှာတစ်ယောက်တည်းမဟုတ်ဆရာဝန်2ယောက်3ယောက်တော့ခွဲစိတ်တာကူကအဲ့2ယောက်3ယောက်ထဲတစ်ယောက်နော်ပါ number 6ကျတော့ဒီမှာ तू ကဘာလဲ number 6ကဘာဖြစ်မယ်လို့ထင်တယ် number 6က D ဖြစ်ပါတယ် D ဆိုတာဘာလဲဆိုတော့ sees outpatients at the OPD department နော် OPD department ပြင်ပလူနာဌာနမှာ तू ကလူနာတွေကိုကြည့်မယ် number 7ကကြတော့ तू ကဒီမှာဆွေးနွေးပွဲဖြစ်မယ်နော် G number 7G ကဘာလဲဆိုတော့ attends discussion sessions on continuing medical education သို့မဟုတ် CME နော်ပြီးတော့မှသူ့အလုပ်ကပြီးသွားပြီဆိုတော့သူကဘာလုပ်မလဲ number 8မှာက B နော် B ကဘာလဲဆိုတော့ hands over the cases of the medical officer on the next shift နော်အဲ့သူပြီးရင်လာမယ့်ဆရာဝန်ကိုသူ့ရဲ့ဒီနေ့တနေ့တာတွေ့ရှိချက်တွေနဲ့ဒီလူနာဆိုင်ရာလုပ်ငန်းတွေနော်အဲ့ဒါတွေကိုလူနာကိုသူဘာလုပ်ပေးခဲ့တယ်ဆိုတာကိုအဲ့ဆရာဝန်ကိုပေးလိုက်တာရမလား all right အဲ့ဒါဆိုလို့ရှိရင် 2B ကိုကိုတို့ဆက်သွားလို့ရပါတယ် 2B ကဘာလဲဆိုတော့ write a paragraph on the activities of a medical officer using the information in exercise 2A တဲ့နော်အဲ့ဒီမှာအထက်မှာပြထားတဲ့ 2A မှာပြထားတဲ့ဟာကိုကြည့်ပြီးတော့ activities တွေကိုကြည့်ပြီးတဲ့အခါမှာကိုကနေပြီးတော့ paragraph လေးရေးရမယ်ဒီ medical officer ရဲ့ daily routine လေးကိုနော် day to day routine လေးကိုရေးရမယ်ရမလားအဲ့ဒါလေးကိုရေးမယ်အဲ့ဒါကိုအင်စာလုပ်လို့လည်းရပါတယ်နော် all right အခုကိုတို့ 3A ကိုသွားမယ် 3A မှာကြတော့လည်းပဲ paragraph ရေးရမှာပဲเนาะဒီမှာဒီတစ်ခါကြတော့ write a paragraph on the daily work routine of your headmaster or headmistress ကိုယ့်ရဲ့ကျောင်းအုပ်ရဲ့ daily work routine ကိုမှန်းပြီးတော့ရေးရမှာ based on the questions given below အောက်ပါပေးထားတဲ့ဒီမိကုန်းတွေပေါ်မှာအမိသဟဲပြုပြီးတော့ရေးပါတဲ့ကျန်တဲ့သတင်းအချက်လက်တွေလည်းကိုယ့်အနေကိုဖြည့်ဆွဲလို့ရတယ်တဲ့ add any other information เนาะအဲ့ဒီမှာသူပေးထားတဲ့မိကုန်းလေးတွေကိုဖတ်မယ်ဖတ်ပြီးလို့ရှိရင်ကိုကရေးရမယ် 3B မှာကြတော့เนาะကိုယ့်ရဲ့ဘေးမှာထိုင်နေတဲ့အတန်းထဲက partner နဲ့စာရွက်ချင်းဖလှယ်เนาะဖလှယ်ပြီးတော့ check လုပ်ကြမယ်เนาะဟုတ်လားဘယ်လို check လုပ်မလဲဆိုတာကိုတော့ကျွန်တော်နောက်မှပဲပြောမယ်အခု3ရဲ့မိကုန်းလေးတွေကိုဖတ်ကြည့်လိုက်ကြအောင်ဘာအကြောင်းရင်းမှာလဲ daily work routine of my ဖြစ်သွားရင်เนาะ headmaster သို့မဟုတ်အမျိုးသမီးဆိုရင်လည်း my headmistress ပေါ့နော် now when does he or she arrive at his or her office အဲ့ဒါရှိရမယ်
How does he or she come to school? What are his or her working hours? How often does he or she hold an assembly? What time does he or she usually go around the school? When is his or her lunch break? How often does he or she visit your class? When does he or she finish his or her work? Right? So အဲ့ဒီမေးခွန်းလေးတွေဖြည့်ပြီးတော့ကိုထပ်ပြီး add လုပ်လို့ရတာလေးရှိတယ်ကိုကြိုက်တာထပ်ပြီးတော့ဖြည့်လိုက်ဖြည့်ပြီးတဲ့အခါမှာခုန 3B မှာခုနချက်ပြောတဲ့ဟာလေးက check လုပ်ရမှာနောက် check လုပ်တဲ့အခါမှာဘာလို့သတိထားရမလဲဆိုတော့ information တွေသတင်းချက်လက်တွေပြည့်စုံရလား tenses တွေကမှန်ရလားများသောအားဖြင့်ဘာ tense တွေရေးရမလဲ present simple တွေရေးရမှာဖြစ်တယ်ဘာလို့တော့အလေးအထားအကျင့်မလို့နေ့စဉ်လုပ်ငန်းတွေမလို့เนาะနောက်တစ်ခါ subject နဲ့ verb agreement ဆိုတာကြတော့ singular verb ဆို singular noun ဆို singular verb နဲ့သုံးမှာပေါ့เนาะနော် he ဆိုရင် his ပေါ့ she ဆိုရင် her ပေါ့အဲ့လိုမျိုးလေး agreement နဲ့မှန်ရမယ်ပြီးတော့ adverbs of frequency ကိုသုံးထားပါလား always လား sometimes usually ဒါတွေရောပါရဲ့လားပြီးတော့ spelling တွေမှာမှန်ရဲ့လား spelling errors ကိုကြည့်မယ်ဆိုတာ errors ဆို mistake ကိုပြောတာဟုတ်လား spelling errors တွေ spelling mistakes တွေပါသလားအဲ့ဒါတွေကြည့်မယ်နောက်ပြီးတော့ကိုဘာထပ်ထည့်ထားခြင်းတယ်လဲဆိုတာလည်းကြည့်လိုက်ပေါ့သူဘာတွေထပ်ထည့်ထားလဲပေါ့မထည့်လဲရတယ်ထည့်လဲရတာပေါ့ထည့်ရင်တော့ပိုကောင်းတာပေါ့နော်ဒီတဲ့အပြင်ဘာထပ်လုပ်သေးလဲဒီဆရာမကြီးอ่ะဆိုတော့ meeting တွေပါဆရာမတွေနဲ့ meeting တက်တာတွေဆရာကြီးတို့မဟုတ်ဆရာမကြီးอ่ะဆရာမတွေနဲ့ meeting ခေါ်တာတွေလည်းထည့်လို့ရတယ်เนาะမိဘတွေနဲ့တွေ့ဆုံဆွေးနွေးတာတွေလည်းထည့်လို့ရတယ်အဲ့ဒါတွေကဒီမှာမပါဘူးเนาะဒါနဲ့ကိုကထည့်လို့ရတယ်အဲ့တော့ရလာသားတို့တပည့်တွေတည်တည်ချာချာရေးပြီးတော့တည်တည်ချာချာအပြန်လှန်ပြန်ပြီးတော့ correct လုပ်ကြပါဒီနေ့တော့ unit 1 lesson 4ကိုပြီးသွားပါပြီနောက်နေ့ကြလို့ရှိရင်ကိုလို unit 2ကိုစမှာဖြစ်ပါတယ်All right, bye bye. Have a nice day.